အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ကျွန်တော်မိတ်ဆွေတို့ keyboard တစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်အဲ့ဒီ keyboard ထဲမှာကျွန်တော်တို့ဘာတွေလုပ်လို့ရလဲဆိုရင်ကျွန်တော်ဒီမှာ font တွေ change လို့ရပါတယ်ဒီမှာကိုကြိုက်တဲ့ font တွေအများကြီးရှိပါတယ်အဲ့ဒါကို change လို့ရပါတယ်ပြီးတော့နောက်တစ်ခုကျွန်တော်ရဲ့ဒီမှာ sticker တွေဆိုရင်လည်းအများကြီးရှိရပါတော့ဒါကိုအကြာကြီးဖိလိုက်ရင်ဒီလိုပို့လို့ရပါဘောเนาะဒီမှာတခြားပုံနေတဲ့တခြားဟာတွေလည်းဒီမှာ coffee တောင်းနေရဆိုရင်လည်းဒီမှာအများကြီးရှိပါတယ်ဒီလိုကြာလေးဖိလိုက်ရင်အကြီးကြီးဖြစ်သွားပါဘောเนาะပြီးရင်နောက်တစ်ခုကကျတော့ဒီမှာကျွန်တော် sticker တွေသွားပြီးတော့ဒီမှာကိုကြိုက်တဲ့sticker ကိုရွေးပြီးတော့ဘောเนาะဒီကိုတငယ်ချင်းတောင်းမဟုတ်ရင်ကိုညီကိုမောင်နှမတွေပြီးရင်ကိုချစ်သူတွေကျွန်တော်တို့ဟိုလုပ်လို့ရပါဘောเนาะစလို့ရပါတယ်ဒီထဲမှာဆိုရင်ကျွန်တော်စထားကျွန်တော်ညီလေးကိုစထားဘောเนาะသူ့ကိုကျတော့ကျွန်တော်ဒီမှာသူ့ခေါင်းထည့်ပြီးတော့ဒီမှာမင်းကလေးရဲ့ဟိုမှာအင်ဂျီပါဝတ်ဆင်ပေးထားပါတော့ဒီ keyboard ရဲ့အရင်မိုက်တဲ့အရင်ပျော်စရာကောင်းတယ်ပြီးရင်ဟိုစလို့လည်းကောင်းတယ်ပေါ့နော်ကိုယ်တငယ်ချင်းဖြစ်ဖြစ်ဒါမှမဟုတ်ကိုယ့်ရဲ့ညီကိုမောင်နှမဖြစ်ဖြစ်ပြီးရင်ကိုချစ်သူဖြစ်ရဲ့ကျွန်တော်တို့စလို့ရပါတယ်ဒီမှာ sticker တွေဆိုရင်လည်းအများကြီးရှိရပါတော့ကိုကဒီမှာပုံတစ်ခုရွေးပေးလိုက်အောင်မယ်ကျန်တဲ့ဟာတွေကသူ့အတူအော်တိုပြောင်းသွားတာပေါ့နော်ဒီထဲမှာဆိုရင်ဒီမှာသူကယောက်ျားလေးဆိုတော့ကျွန်တော်မင်းကလေးပုံစံလေးသူ့ကိုစထားပါသူမင်းလေးလိုဝတ်ပေးပြီးတော့ကျွန်တော်စထားတာပေါ့နော်ဒီမှာဆိုရင်လည်းအများကြီးမှာစူပါမန်ပုံစံလိုဟိုအရင်မိုက်ပါတယ်ဒီ keyboard လေးရဆိုရင်လုံးဝမိုက်ပါတယ်ပေါ့နော်အဲ့ဆိုရင်တော့ဒီ keyboard ကိုကျွန်တော်ဘယ်လို down ပြီးတော့ပေါ့နော်ဘယ်လိုအသုံးပြုမယ်ဆိုတော့ကျွန်တော်ပြပေးသွားမှာပါဆိုတော့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါနော်မကြော်ဘဲနဲ့ skip မလုပ်ဘဲနဲ့အဆုံးထိကြည့်ပေးပါခင်ဗျာဒါဆိုရင်တော့ဗီဒီယိုလေးကိုစလိုက်ရအောင်အားလုံးပဲမင်္ဂလာပါ technical channel ကနေကြိုဆိုပါရစေဒီဗီဒီယိုလေးမစတင်ခင်မှာမိတ်ဆွေကျွန်တော်ရဲ့ YouTube channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးကြပါနော်မိတ်ဆွေတို့ subscribe လုပ်ပြီးရင်ကျွန်တော်ကပိုအားတက်လို့ပါပြီးဒီလိုဗီဒီယိုလေးတွေကိုဆက်လက်ပြီးတင်ဆက်ပေးသွားတဲ့အတွက်မိတ်ဆွေတို့ကျွန်တော် YouTube channel လေးကိုတော့ subscribe လေးလုပ်ပေးကြပါနော်အားလုံးကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါပြီကျွန်တော်တို့ဒါကိုဘယ်လိုတောင်းရမလဲဆိုရင်ကျွန်တော်ပထမဦးဆုံး Play Store ထဲဝင်လိုက်မယ် Play Store ထဲဝင်ပြီးသွားရင်ကျွန်တော်ဒီမှာBOBBLE ပေါ့နော် Bobble keyboard ဆိုရင်မှရေးလိုက်ပါရေးပြီးသွားရင် Bobble AI keyboard ဆိုရင်မှလည်းရေးလို့ရပါတယ်ကြိုက်လို့ရေးလို့ရပါပေါ့နော်ဒီမှာ Bobble keyboard ဆိုမှထိတ်ဆုံးပေါ်လာပါတယ်ပြီးရင်ဒီပုံစံအတိုင်းဒီပုံလေးအတိုင်းကြာလာရင်တရားလေးကိုကျွန်တော် install တင်ပါမယ်တကယ်လို့ဒါတချို့မိတ်ဆွေပေါ့နော်ဒီ Play Store သုံးလို့မရတာပဲဖြစ်ဖြစ်ဒါမှမဟုတ် Play Store ထဲမှာဒီ application ကို install လုပ်လို့မရတာပဲဖြစ်ဖြစ်အဲ့လိုပြဿနာလေးကိုကြုံလာရဆိုရင်เนาะကျွန်တော် Chrome ဒါမှမဟုတ် browser တစ်ခုတည်းဝင်လိုက်ပါနော်ဝင်ပြီးသွားရင်ဒီမှာ Bobble AI keyboard download ဆိုမှရေးလိုက်ပါ BOBBL လေးပဲဒီတိုင်းပေါ့နော်ရေးလိုက်ပါရေးပြီးသွားရင်ဒီမှာအောက်ကိုလေးသွားလိုက်ပါနော်ဒီ Play Store ကိုမသွားဘူးဒီတတိယမြောက်နေရာမှာဒီ Bobble for Android ဆိုတဲ့ဟာလေးဒီ download ဆိုရအောင်နှိပ်လိုက်ပါနှိပ်ပြီးသွားရင်ဒီမှာကျွန်တော် latest version ဆိုမှဒီမှာ download ဆွဲလိုက်အောင်ပါပဲ download ဆွဲပြီးသွားရင်ကျွန်တော်က install တင်ပေးပါနော် install တင်ပြီးသွားရင်တော့ကျွန်တော်ရဲ့ screen ပေါ်မှာသူကပေါ်လိမ့်မယ်ပြီးတော့ဒီကောင်ကိုကျွန်တော် download ဆွဲပြီးသွားဆိုရင်ဘယ်လိုအသုံးပြုရမလဲဆိုတော့ကျွန်တော်ပြပေးသွားမှာပါကျွန်တော်ဒီပထမအဆုံးပေါ့နော်အဲ့ keyboard တွေဝင်လိုက်ပါကျွန်တော် download ဆွဲပြီးတော့ install တင်ပြီးသွားရင် keyboard တွေဝင်လိုက်ပါနော်ဝင်ချင်းဒီမှာ accept လုပ်ခိုင်းလိမ့်မယ် accept လုပ်ပေးပါပြီးတော့ဒီလိုလေးကြာလာခဏလေးစောင့်လိုက်ပါပြီးရင်ဒီနားမှာထိတ်ဆုံးမှာပေါ့နော် English ဆိုတာကိုရွေးလိုက်ပါပြီးရင် next ကိုပြန်သွားလိုက်ပါနော်ဒီနေရာရောက်သွားရင်ကျွန်တော်ဒီမှာ keyboard လေးရွေးလို့ရပါပေါ့နော်ဒီအပေါ်မှာဆုံးမှာကျွန်တော် keyboard ဒါရွေးမှလားဒါမှမဟုတ်ဒီဘက်ကဟာရွေးမှလားပေါ့နော်အဖြူအမဲကြက်တာရွေးလို့ရပါတယ်ဒီနေရာမှာဒါရွေးပြီးသွားရင်ကျွန်တော် done လုပ်လို့ရပါပေါ့နော်done လုပ်ပေးရအောင်ပေါ့နော်ကျွန်တော် done လုပ်ပေးပါမယ်ဒီနေရာပြီး accept ပြန်ပေါ်လာရင် accept ကိုနှိပ်ပေးပါပြီးရင်ဒီမှာ allow လုပ်ခိုင်းလိုက်မယ် allow လုပ်ပေးပါနော်ဒီနေရာရောက်သွားဆိုကျွန်တော် create your sticker ပေါ့နော်ကျွန်တော်ဒီနေရာမှာလဲကျွန်တော် sticker ကို create လုပ်လို့ရပါတယ်ဒါလေးကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ allow လုပ်ခိုင်းလိုက်မယ်ပေါ့နော်ပြီးတော့ဒီမှာကျွန်တော်ပုံတွေကိုရွေးပြီးတော့ကိုကြိုက်တဲ့လူရဲ့ပုံတွေကိုထည့်လို့ရပါတယ်တကယ်လို့ဒါမိတ်ဆိုဒီမှာမထည့်ချင်ဘူးကိုစားချင်တဲ့လူရဲ့ပုံတွေကိုပဲတလက်စီပေါ့နော်တလက်စီထည့်ချင်တယ်သူတို့ messenger မှာထည့်ချင်တယ်ဆိုရင်လည်းကျွန်တော် back ဆုပ်လိုက်အောင်ပါပဲကျွန်တော်ဒီ back ဆုပ်လိုက်မှာပေါ့နော် back ဆုပ်ပြီးသွားရင်ကျွန်တော်ရဲ့ဒီ messenger ဖြစ်ဖြစ်ဒါမှမဟုတ်ရင်ဒါ Viber ဖြစ်ဖြစ်ကိုသွားချင်တယ်ကိုစားချင်တဲ့နေရာကိုသွားလိုက်ပါကို chatting လုပ်တဲ့နေရာပေါ့နော်အဲ့နေရာကိုပထမဆုံးသွားလိုက်ပါတကယ်လို့က message ဆိုဒီမှာ messenger ဖြစ်ဖြစ်တခြား Viber ထဲမှာပဲဖြစ်ဖြစ်ဒီ keyboard လေးကမပြောင်းသေးဘူးဆိုရင်ထိတ်ဆုံးမှာပေါ့နော်ဒီမှာ choose input method ဒီလိုလေးပေါ်လိမ့်မယ်ဒါလေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာအောက်မှာ Bobble AI keyboard ဆိုပြီးမှကျွန်တော်ရွေးလို့ရပါတယ်တကယ်လို့ဒါအဲ့လိုလည်းမပေါ်ဘူးဆိုရင်တော့ကျွန်တော်ဘယ်ကိုသွားမလဲ setting ထဲကိုသွားလိုက်မယ် setting ထဲကိုသွားပြီးမှ search box ထဲမှာကျွန်တော်တို့ဒီမှာ keyboard ဆိုပြီးမှရိုက်ချလိုက်ပါနော်ကဲမှာ current keyboard ဆိုမှာကြာလာလိမ့်မယ်ဒါတွေကိုဝင်ပြီးတော့ဒီမှာ current keyboard မှာကိုပါရွေးထားလဲပြီးရင် Bobble AI keyboard ကိုကျွန်တော်ရွေးပြရမှာဖြစ်ပါတယ်တကယ်လို့ဒါမိတ်ဆိုဒီမှာ current keyboard နေရာမှာကျွန်တော်တို့ဒီအရင်တော့ကျွန်တော်သုံးနေကြ keyboard တစ်ခုပဲပေါ်တယ်ဒီမှာ Bobble AI keyboard မပေါ်သေးဘူးဆိုရင်ဒီမှာ manage keyboard တွေဝင်ပြီးတော့ကျွန်တော်ပထမဆုံးဒါလေးကို off ဖြစ်နေရဆိုရင်
option နေဆိုရင်ပေါ့နော်ကျွန်တော်ဒါကိုအရင်ဦးဆုံး on ပေးရမှာမယ် on ပေးပြီးမှဒါကျွန်တော်ရဲ့current keyboard နေရာကိုရောက်သွားဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒါကိုမော်ရသေးဘူးဆိုရင်ပထမဦးဆုံးဒါလေးကို on ပေးလိုက်ပါနော် on ပေးပြီးရင်ဒီမှာ current keyboard နေရာမှာဒါလေးကိုရွေးလိုက်ပါရွေးပြီးတော့ကျွန်တော်ခုနက messenger နေရာကိုကျွန်တော်တွားလို့ရပြီပေါ့နော်ကျွန်တော်ခုနကဒီ backend keyboard ပဲရွေးထားတော့ကျွန်တော်အခုပြန်ပြောင်းလိုက်ပါပြီ Bobble keyboard ပြောင်းလိုက်တော့ဒီမှာဒီလိုလေးပေါ်လာရပါတော့ဒီထဲမှာကျွန်တော်ဒီမှာ font တွေလည်း change လို့ရပါတယ် A ဆိုတဲ့နေရာကိုနှိပ်လိုက်ရင်ဒီမှာ font တွေအများကြီးရှိရပါတော့ကိုကြိုက်တဲ့ font ဒီလိုပုံစံကြိုက်တဲ့ဆိုရင်လည်းဒီမှာစလုံးလလေးပေါ့နော်မိုက်ပါတယ်ဒီလိုလဲ change လို့ရတယ်လို့တခြား font တွေလည်းအများကြီးရှိရပါတော့ကိုကြိုက်တဲ့ font ကို change လိုက်ပါပြီးတော့ဒီမှာဒီ font ပြီးသွားဆိုရင်ဒီနေရာမှာကျွန်တော်ဒီမှာ sticker လေးပေါ့နော်ခုနကကျွန်တော်လုပ်သလိုဒီမှာဒီ sticker လေးပေါ့နော်ဒါလေးကိုကြာကြာလေးကြည့်လိုက်ဆိုရင်အဲ့လိုအတိုင်းထွက်လာပါတော့မိုက်တယ်မှာတခြားဟာတွေလည်းအဲ့လိုပုံစံလေးထွက်လာတယ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်ဒီမှာ language မှာเนาะဒီမှာကမ္ဘာလုံးပုံစံလေးကျွန်တော်တခြား keyboard အသုံးပြုတဲ့ပုံစံလိုမျိုးမြန်မာလိုပြောင်းခြင်းဒါလေးကိုနှိပ်လိုက်ပါပြီးတော့ဒီမှာကျွန်တော်တို့ဒီမရွေးထားတဲ့အတွက်ဒီမှာဒီထဲမှာရွေးပြရမှာဖြစ်ပါတယ်ကျွန်တော်မြန်မာ keyboard ကိုကျွန်တော်ရွေးပြအောင်ပေါ့เนาะဒီထဲမှာကျွန်တော်တို့ဒီမှာလိုက်ရှာမယ်เนาะမြန်မာဘယ်နားမှာရှိလဲဆိုတာလေးအောက်ကိုလေးတွားလိုက်ပါဒီနားမှာ Burmese ဆိုတာရှိပါတယ်Burmese ဗမာဆိုမှလေးအဲ့ဒါကို add လုပ်ပေးမယ်เนาะအဲ့ဒီ key ကို add လုပ်မယ်နောက်တစ်ခုကကျွန်တော်ဒီမှာ US keyboard ပေါ့နော် English နဲ့ကျွန်တော် English လိုရေးချင်တယ်ဒီမှာ US keyboard ကိုကျွန်တော် add လုပ်မယ်ပေါ့နော် add လုပ်ပြီးရင်ကျွန်တော်ဘာသာစကားလဲကျွန်တော် add ပြီးသွားပြီ add ပြီးသွားရင်ဒီမှာဒါလေးဒီမှာဆိုတာလေးပေါ်တယ်လေးကိုနေလိုက်ရင်မှာမြန်မာလွယ်ရေးလို့ရပါပေါ့နော်ပြီးတော့ဒီနေရာမှာအပေါင်းနေရာကိုကျွန်တော်သွားပြီးတော့လဲဒီမှာ sticker တွေအများကြီးရှိပါတယ်ဥပမာဒီမှာကျွန်တော်ဒီ Godzilla မြောက်ပေါ့နော်ဒါလေးကိုကျွန်တော်ကြာကြာလေးဖိလိုက်ရင်အကြီးဖြစ်သွားပါပေါ့နော်တခြား sticker လေးလည်းအဲ့ဒီအတိုင်းမှာပဲဒီလိုလုပ်လို့ရပါတယ်အကြီးဖြစ်သွားပါပေါ့နော်ပြီးတော့ကျွန်တော်ဒီ keyboard themes ကိုကျွန်တော် change နေတာဆိုရင်လည်းဒီမှာ3 dot လေးပေါ့နော်ဘယ်ဘက်နားမှာဒီမှာ3 dot လေးရှိပါတယ်အဲ့ဒါကိုနှိပ်လိုက်ပါနှိပ်ပြီးဒီမှာအောက်ဆုံးမှာပေါ့နော် themes ဆိုတာရှိရပေါ့နော်ဒါလေးကိုကျွန်တော်အပေါ်ကိုတင်ကျင်နေဆိုရင်လည်းဒါလေးဖိပြီးတော့အပေါ်တင်လိုက်ရုံပဲပြီးတော့ဒီမှာကျွန်တော်တို့ထပ်ပြီးတော့3 dot နဲ့သွားစရာမလိုဘူးပေါ့နော်ကျွန်တော်ဒီ theme နဲ့နှိပ်လိုက်တာနဲ့ချက်ချင်းဒီနေရာရောက်သွားရပါတယ်ဒီနေရာမှာကျွန်တော် theme နေရာမှာပေါ့နော်ဒီအနောက်ကဟာတွေကကျတော့ background တွေကကျတော့မပေါ်လာဘူးဒီနှစ်ခုပဲအပေါ်ဆုံးမှာရှိရဒီနှစ်ခုပဲပေါ့နော်ဒီနှစ်ခုပဲပေါ်လာဆိုရင်တော့ကျွန်တော်တို့ဒီ VPN တက်တာတို့ဒါမှမဟုတ် VPN ဖြုတ်ကြည့်ရတော့အဲ့လိုမျိုးစမ်းပေးပါနော်ကျွန်တော်ခုနကကျွန်တော် VPN ဖြုတ်ထားတဲ့အတွက်ပေါ့နော်ဒီအနောက်က background တွေပေါ်လာဘူးအခု VPN တက်ပြီးတော့ပြန်လုပ်လိုက်မှဒီ background တွေကတက်လာလို့ပါမိတ်ဆွေတို့မှလည်းတကယ်လို့အဲ့လိုဖြစ်နေရဆိုရင် VPN ဖြုတ်ပြီးတော့ပြန်မှတက်ကြည့်လိုက်ပါအဲ့ဆိုရင်ဒါပေါ့နော်ကျွန်တော်ဒီမှာတစ်ခုကိုရွေးလိုက်မယ်ရွေးပြီးတော့ဒီမှာ love ဆိုရင်မှကျွန်တော် keyboard လန်းလေးဖြစ်သွားပြီပေါ့နော်ဒီမှာbackground ကလှသွားပြီဒီနေရာမှာကျွန်တော်ဒီလိုပုံစံနဲ့ကျွန်တော် background change လို့ရတယ်လို့ဒီမှာ top key ကိုအစပိုင်းကဒီမှာ off ဖြစ်နေရဆိုရင်လည်းဒီမှာ top key ကိုကျွန်တော် on ပေးလိုက်ရင်ဟွာလေးပေါ်လာပေါ့နော်ဒီမှာ s ရဲ့ s ကိုကြာကြာဖိရင် hash လေးပေါ်ရယ်ပြီးရင် a ကိုကြာကြာဖိရင် add လေးပေါ်တယ်ဆိုတဲ့ဟာကိုကျွန်တော်တို့ဒီမှာမနှိပ်ပဲနဲ့ကြည့်လို့ရပါတယ်တကယ်လို့ဒါဒီ top key ကိုကျွန်တော်ပိတ်လိုက်မယ်ဆိုရင်အဲ့ဒီဟာတွေကပိတ်သွားပါတယ်ဒါ top key ကိုဖွင့်ထားရဆိုရင်ဘယ်ဘာကိုနှိပ်ရင်ကျွန်တော်တို့ဘာသုံးလို့ရတယ်ဆိုတာကို automatic သိနေရပါတော့အဲ့ကျွန်တော် top key ကိုဒါဖွင့်ထားလိုက်ရင်ပုံမှန်အဆင်ပြေပါတယ်ပြီးတော့မှ keyboard တာပေါ့နော်ဒီ keyboard တာကိုကျွန်တော်ပိတ်လိုက်မယ်ဆိုရင်ဒီမှာ key တွေပေါ်မှာဟို 3D လိုမျိုးမကြွတော့ဘူးဒါလေးကိုဖွင့်လိုက်မှကျွန်တော် 3D လိုမျိုးကြွလာပါတော့အဲ့ဆိုပုံမှန်ကြည့်ကောင်းပါတယ်ဒါလေးကိုတကယ်လို့အဲ့လိုဖြစ်တယ်ဆိုရင်လည်းမိတ်ဆွေတို့ on ပေးလိုက်ပါပြီးရင်မှကိုကြိုက်တဲ့ဟာကိုကျွန်တော်ရွေးလို့ရပါတယ်နောက်မှာ love စီမံတာလေးကိုလည်းရွေးလို့ရပါတယ်မှာကိုကြိုက်တဲ့ပုံစံကိုရွေးချယ်လို့ရပါတော့ကျွန်တော်ဒီ keyboard လေးသဘောကျဆိုတော့ဒါလေးကိုပဲရွေးလိုက်ပါမယ်ပြီးတော့ဒီမှာကျွန်တော်တို့ဒါတွေfont change လို့ရပြီပြီးရင်အနောက်က theme change လို့ရတယ်ပြီးရင်တခြားဘာတွေလုပ်လို့ရဆိုဒီမှာအများကြီးရှိပါတယ်မိတ်ဆွေစမ်းကြည့်လို့ရပါဘောเนาะဒီထဲမှာနောက်တစ်ခုကကျတော့ဒီမှာပုံအဓိကကျွန်တော်ပြချင်တာပုံပေါ့เนาะကိုယ့်ရဲ့တငယ်ချင်းကိုယ့်ရဲ့မိတ်ဆွေရဲ့ပုံတွေကိုထည့်ပြီးတော့ကျွန်တော်ကျင်းထည့်ပါမယ်ကျင်းထည့်ဖို့အတွက်ဆိုရင်ပထမအဆုံးဒီမှာပေါ့เนาะE ရဲ့ဘေးနားမှာဟို sticker လေးရှိရဲ့ sticker လေးကိုနှိပ်လိုက်ပါနှိပ်ပြီးရခါကျတော့ဒီမှာအောက်ဆုံးမှာပေါ့เนาะဓာတ်ပုံရိုက်တဲ့ကင်မရာပေါ့เนาะကင်မရာ logo လေးရှိရဲ့အဲ့ဒီဝင်လိုက်ပါအဲ့ဒီကိုဝင်ပြီးွားရင်ဒီနေရာမှာကျွန်တော်ဒီမှာ select လုပ်မယ်ပေါ့နော်ဓာတ်ပုံနဲ့ကင်မရာလည်းရိုက်လို့ရတယ်အောက်ကဓာတ်ပုံတွေကိုလည်းကျွန်တော်တို့ select လုပ်လို့ရပါပေါ့နော်ကျွန်တော်ဓာတ်ပုံကို select လုပ်ပါမယ်ဒီနေရာမှာ allow လုပ်ပေးမယ်နော် allow လုပ်ပြီးဒီမှာ gallery ထဲကိုသွားမယ် gallery ထဲကိုသွားပြီးတော့ကိုရိုက်ထားဒီမှာပုံတစ်ခုကိုရွေးလိုက်ပါကျွန်တော်ကကျတော့ဒီမှာကျွန်တော်ညီကျွန်တော်ကျင်းထက်လိုက်မယ်
ဂျင်းထဲဖို့အတွက်ဆိုရင်သူက okay လို့ပေါ်ရင် okay လို့နှိပ်လိုက်ပါပြီးရင်မျက်နှာလေးတစ်ခုကိုသူကဖမ်းလိုက်မယ်အဲ့ဒါကို next သွားလိုက်ပါနော်ပြီးရင်ဒီနာသူ့ကိုကျတော့ female နေရာကျွန်တော်ကဂျင်းထဲမှာဆိုတော့ female ဆိုရင်မှကျွန်တော်ရွေးလိုက်ပါမယ် female လို့ရွေးပြီးသွားရင်ဒီမှာfriend လား me လား sister လား mom လားဆိုကျွန်တော် friend ရွေးလိုက်မယ် friend ရွေးပြီးသွားရင်သူ့ပုံလေးမှာဒီမှာကြားလာမယ်ပေါ့နော်ဒီနေရာမှာမှာစာရီလေးဝတ်ထားပါကလမလေးဖြတ်သွားပြီပေါ့နော်ဒီထဲမှာပြင်တခြားဟာတွေဒီမှာ gift တဲ့ကိုသွားမယ် gift တဲ့ကိုသွားတဲ့အချိန်ကျရင်လည်းဒီမှာအမိုက်စားကြီးရှိရယ်ဒါဆိုရင်လည်းလုံးဝမိုက်သွားပြီပေါ့နော်လုံကြီးနဲ့ဟိုနဲ့ပြင်တခြားဟာတွေလည်းအများကြီးရှိရယ်ပေါ့နော်ဒီဟာလေးဒီဟာဆိုရင်လည်းမိုက်တယ်ပေါ့နော်ဒီ sticker လည်းမိုက်တယ်ဒီမှာ date date မှာလာတဲ့သူ့ဂျင်းထဲอ่ะပေါ့နော်ဒါ तू မသိသေးဘူး तू ကြည့်ရင်တော့ကျွန်တော်ကို coin တက်မှာကျွန်တော်ဆဲနေမှာဒါဆိုရင်တော့ဒီ keyboard လေးကလုံးဝမိုက်တယ်ပေါ့နော်မိတ်ဆွေကိုချစ်တဲ့တငယ်ချင်းတွေဒါမှမဟုတ်မိတ်ဆွေရဲ့ခင်တဲ့လူတွေကိုချစ်သူတွေစားလို့ရပါတယ်အရန်မိုက်တယ်ပေါ့နော်ဒီမှာကိုယ့်ရဲ့ဒီယောက်ျားလေးဆိုရင်လည်း main လေး female ကိုရွေးပြီးတော့ဒီလိုပုံစံချိန်လို့ရတယ်ပြီးရင်တခြားဟာတွေလည်းအများကြီးရှိရပေါ့နော် sticker တွေကိုကျွန်တော်တို့သုံးလို့ရတယ်ဒီ sticker တွေလည်းကျွန်တော်ကြာဖိလိုက်ရင်အကြီးကြီးဖြစ်သွားတယ်ဒီမှာဆိုရင်လည်းကျွန်တော်ရဲ့ဒီ yo-yo sticker ပေါ့နော်ဒါဆိုရင်လည်း dance ဒါဆိုရင်လည်းမှာ dance for you baby တဲ့ဒီလိုလေးစလို့ရတယ်နောက်တစ်ခုဒီမှာ video လည်းလုပ်လို့ရပါပေါ့နော်ဒါကကျတော့ good morning good evening ပေါ့နော်ဒီကကျတော့ hello hi ပေါ့ဒီမှာ reaction အမျိုးမျိုးလုပ်လို့ရပါပေါ့နော်ဒါ good vine ဆိုရင်ဒါဒီ sticker လေးကျွန်တော်ပို့လို့ရပါတယ်ဒီမှာအများကြီးရှိရယ်ဒီမှာ kiss ဆိုရင်လည်း kiss ပေါ့ဒီမှာအများကြီးရှိပါတယ်ပေါ့နော်ကိုကြိုက်တဲ့ဟာကိုရွေးပြီးတော့ရွေးချယ်ပြီးတော့မိတ်ဆွေတို့ပို့လို့ရတယ်လုံးဝမိုက်တယ်ပေါ့နော်ပြီးတော့ဒီမှာကျွန်တော်တို့ဒီနောက်တစ်ခုဘာလုပ်လို့ရသေးလဲဆိုရင်ဒီဟိုတင်းမြက်ဘေးနာဟာကိုနှိပ်ပြီးတော့လေကိုယ့်ရဲ့ပုံလေးကိုဒါဗီဒီယိုရိုက်ပြီးတော့ emoji လုပ်လို့ရပါဘောနော်emoji လုပ်ပြီးတော့ဒီမှာကိုယ့်ရဲ့ဟိုတငယ်ချင်းတွေကိုစလို့ရတယ်ပြောင်းလို့ရတယ်ပေါ့နော်လုံးဝမိုက်ပါတယ်ဒီ keyboard လေးကိုသုံးချမ်းဖြင့်မိတ်ဆွေလုံးဝ entertainment ဖြစ်တယ်ပေါ့နော်လုံးဝမိုက်တယ်ဒီထဲမှာကျွန်တော်စလို့လည်းရတယ်ကိုကြိုက်တယ်လို့ themes ပေါ့နော်ကိုကြိုက်တဲ့ theme ကိုလည်းချိန်လို့ရတယ်လို့ပြီးရင်တခြား font တွေကိုလည်းအများကြီးချိန်လို့ရပါတယ်ဒါဆိုရင်တော့ဒီမှာမိတ်ဆွေတခြားဟာတွေလည်းသိချင်ဒီမှာ click လို့ရပါဘောနော်ဟုတ်ကဲ့ပါမိတ်ဆွေဒီဗီဒီယိုလေးရဆိုရင်မိတ်ဆွေအတွက်လုံးဝအကျိုးရှိမယ်မိတ်ဆွေတွေလုံးဝ entertainment ဖြစ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်တကယ်လို့သာဒီ keyboard လေးနဲ့ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့ဘောနော်မသိရရှိရဒါမှမဟုတ်နားမလည်ရရှိရဆိုရင်လည်းကျွန်တော်ကို comment ထဲမှာမေးလို့ရပါတယ်ခင်ဗျာပြီးရင်မိတ်ဆွေတို့ပေါ့နော်ဒီဗီဒီယိုလေးအကျိုးရှိသွားဆိုရင်လည်းကျွန်တော်ရဲ့ဗီဒီယိုလေးကို like လေးလုပ်ပြီးတော့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်းပထမဆုံး subscribe လေးလုပ်ပေးကြပါနော်အားလုံးအဆင်ပြေပါစေခင်ဗျာအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ